မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်းကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါစကိုင်းတိုင်းရေဦး30အဆက်ကကြေးရွာ9ရွာကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးပြီးနိုဝင်ဘာလ18ရက်မနက်ပိုင်းကစတင်ကဇက်တိုက်မီးရှို့ဖျက်ဆီးနေတယ်လို့ရေဦးမြို့နယ်ဒေသခံတွေစီကနေသိရပါတယ်ရေဦးမြို့နယ်ကရွာပူကြီးရွာကျို့ထင်းရွာမုံတိုင်ပင်ရွာစီစုံရွာနဲ့30မြို့နယ်ကကလစင်ရွာတွေကိုအင်အား100ကျော်တဲ့စစ်ကောင်စီတပ်ကမီးရှို့နေတာဖြစ်ပြီးဒရုန်းနဲ့ဗုံးတိချတိုက်ခိုက်တာတွေလည်းလုပ်နေတယ်လို့ဆိုပါရယ်စစ်ကောင်စီတပ်စစ်ကြောင်းလာတဲ့အတွက်ဒေသခံတွေထွက်ပြေးနေကြပြီးရွာတွေကဒေသခံတွေနေအိမ်ကိုမီးရှို့တာတွေလုံးဝမလုပ်သင့်ဘူးလို့ရေဦးဒေသခံကပြောပါရယ်တိုက်ပွဲဖြစ်ပွားတာမရှိဘဲရွာတွေကိုမီးရှို့နေတာဖြစ်ပြီးပျက်စီးမိလောင်တဲ့အိမ်အိမ်တွေဆင်းကိုတော့မသိရသေးဘူးလို့ရေဦးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ရင်းတစ်ခုရဲ့တာဝန်ရှိသူတစ်ယောက်ကပြောပါရယ်စစ်ကြောင်းဝင်ရောက်ပြီး drone နဲ့ဗုံးတိချကရွာတွေကိုမီးရှို့နေတဲ့အတွက်ဒေသခံအများပြားစစ်ဘေးရှောင်နေကြရပါတယ်ခင်ဗျာ။ဖေကောနောက်ဘက်ကျေးရွာတွေနဲ့စစ်ရှောင်စခန်းတွေမှာမြေမြုံမိုင်းအနေရကြီးကြီးမားမားကြုံတွေ့နေရပြီးမြေမြုံမိုင်းကြောင့်တိုက်ဆုံးတိုင်ရန်ရသူတွေလည်းလှဆင်ရှိနေတယ်လို့သိရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းဖေကောမြို့နယ်ခေါင်းရင်ကျေးရွာအုပ်စုကမင်းငန်စစ်ဆောင်စခန်းမှာနေထိုင်တဲ့စစ်ဆောင်တယောက်ဟာနိုဝင်ဘာလ15ရက်နေ့နေ့လယ်ပိုင်းမှာမြေမြုံမိုင်းနစ်မိပြီးပွဲချင်းပြီးတေဆုံးခဲ့တယ်လို့စစ်ဆောင်တွေစီကနေသိရပါဗျ။အသက်40အရွယ်ဦးကျော်ငိမ့်ဆိုသူဟာစစ်ဆောင်စခန်းအနီးတောထဲကိုဟင်းစားသွားတဲ့အချိန်မိုင်းနစ်မိခဲ့တာလို့ဆိုပါဗျ။မြေမြုံမိုင်းတွေကြောက်တဲ့အတွက်စစ်ဆောင်တွေတောင်ရနဲ့စပားမဆိုင်နိုင်ကြဘူးလို့ဆိုပါဗျ။မိုင်းတွေကိုလည်းတေချာရှင်းပေးမယ်လို့မရှိဘူးလို့နောက်ထပ်ဒေသခံတယောက်ကပြောပါဗျ။ဒါအပြင်နိုဘလာ17ရက်နေ့မှာဖေကုံမြို့နယ်ထိဆက်နေတဲ့ညောင်ရွှေမြို့နယ်ထီယန်တာကျွရမှာလည်းအသက်14နှစ်အရွယ်မောင်းနေလာတဲ့ဆိုင်ကဟာမြေမြုံမိုင်းနစ်မိပြီးပွဲချင်းပြီးတည်ဆုံခဲ့ပါရခင်ဗျာ။ထိုင်းနိုင်ငံချင်းမိုင်မြို့မှာထိုင်းရိုးရလိုက်ကထုပ်ပွဲတော်ကိုနိုဝင်ဘာလ14ရက်ကနေ18ရက်အထိကျင်းပတဲ့အကြောင်းကိုတင်ဆက်ပေးလိုက်ပါရခင်ဗျာ။ထိုင်းနိုင်ငံမြောက်ပိုင်းချင်းမိုင်မြို့မှာကျင်းပနေတဲ့ထိုင်းရွာလိုက်ကတော့ဘွားတော်မြင်ကုန်မဲ့ဖြစ်ပါတယ်။လိုက်ကတော့ဘွားတော်ရောထိုင်းနိုင်ငံနေရာနဲ့မှာကျင်းပနေရဖြစ်ပြီးချင်းမိုင်မြို့မှာကျင်းပနေတဲ့ပွဲကတော့ကဘာလက်ခီသွားတဲ့အစီအကားဆုံးကျင်းပနေရဖြစ်ပါတယ်။လိုက်ကတော့ဘွားတော်ရောနိုဝင်ဘာလ14ရက်နေ့ကနေ18ရက်နေ့အထိကျင်းပတာဖြစ်ပါတယ်။ဒီပွဲတော်တင်မှာတော့နံပါတ်ကျော်ထပ်ပိုက်ကိတ်ကနေလက်တလျှောက်ခုလိုမျိုးမြေအလှဆန္ဒရာကိုမြင်တွေ့ရပါတယ်။မြေပင်းကြီးတခြားမှာဆိုလဲလိုက်ကထုတ်ပန်းအလှစီမီတွေကိုမျောပြီးလေယာစုကိုတောင်းချပါတယ် participating ဒီပွဲတော်ကိုကျမလာရောက်ပါဝင်ဆင်နွှဲတာပေါ့နော်လိုက်ကထုတ်ဆိုတာဗာလဲသိဖို့လိလာတဲ့သဘောပဲပေါ့ဒါကလိုက်ကထုတ်ပွဲတော်ဆိုတော့လေအရန်ကိုအားအသင့်ဖို့ကောင်းပါလေအရှိတောင်အာရှရဲ့ရိုးရာတွေကိုလည်းမြင်တွေ့ရတယ်လေကျမတကယ်ကိုပျော်ရွှင်မိပါတယ်လိုက်ကထုတ်ရဲ့အထိပ္ပယ်ကတော့လိုက်ဆိုတာမျောချခြင်းကထုတ်ဆိုတာပန်းစီမီထည့်ထားတဲ့ပန်းလို့အထိပ္ပယ်ရပြီးမိဖောင်မျောပွဲလို့ခေါ်ဆိုပါတယ်။လိုက်ကထုတ်ပွဲတော်ကိုလွန်ခဲ့တဲ့နှစ်ပေါင်း900ကျော်ကတည်းကစုခေါ်တိုင်းခေတတိယမြောက်မင်းဆက်ရန်ခမ်းဟိုင်ဘရင်လက်ထက်မှာစတင်ကျင်းပခဲ့တာပါ။အခုချင်းမိုင်လိုက်ကထုတ်ပွဲတော်မှာတော့ထိုင်းရိုးရအကားလာတွေနဲ့အလှပြကားတွေလှစ်လှဲတာတွေထိုင်းရိုးရအကားလာတွေရှင်တိုင်ကြတာတွေပြုလုပ်ပါတယ်။မဲပင်မြစ်တစ်ချောင်းမှာလည်းမိဖောင်မျောပွဲကြီးနဲ့ညဘက်ပွဲစည်းတန်းကြီးကိုအခုလိုပဲစီစီကားကားမြင်တွေ့ရပါတယ်။ဟုတ်ကဲ့ကျွန်တော်မြင်တာကတော့ဒီမှာရှိတဲ့လူတွေကအရင်မဲ့ကျင်တာပဲကြားတယ်ခေါ်ရကြတယ်ပြီးတော့မတူညီတဲ့ရိုးရာမျိုးမျိုးမြင်တွေ့ရတယ်ကျွန်တော်မြင်ရတာကတော့လူတိုင်းကဒီမတူညီတဲ့ရိုးရာတွေကိုလွယ်တကူပဲလက်ရောညီတွေဖြစ်ကြတယ်ကျွန်တော်ထင်တာကတော့ဒီကလူတွေကအရင်ရန်ကိုကြိုးဆိုပြီးလိုက်တဲ့ရှိကြတယ်ဒါကြောင့်မလို့ပဲကျွန်တော်ကဒီကိုလဲလာတာ3ပြည်မြောက်ဖြစ်ပါတယ် That's great yeah that's why I'm the third time here ဘာကြံပေါ်တော့ဒီမှာတော့မီရှူမီပန်ဖောက်လိုက်တဲ့မီးဘောအလားစင်တာတွေမီးဘောမြန်လွတ်တင်တာတွေကိုမြို့ရနေရာထဲမှာကျင်းပပြုလုပ်ကြပါတယ်။ဘာကထုတ်ပွဲတော်ကိုထိုင်းလူမျိုးတွေမကပဲဆန်းနိုင်ငံရောမြန်မာနိုင်ငံသားတွေနဲ့ကဘာလက်ခီးသားတွေလည်းတန်းတဲ့ချပါဝင်ဆန်းနေကြပါတယ်။ဟိုဒီပွဲလေးတော့ပြီးတော့ကိုယ်နိုင်ငံတော်ကိုပြန်တိတိရရောခံစားကြတော့ရှိရဲ။စီရတော့အမျိုးမျိုးပေါ့လေ။အာဘယ်လိုပြောရမလဲဆိုတော့ဒီမှာကျတော့လူရလွတ်လပ်တဲ့ပြောပွဲနဲ့အရန်ကိုပြောရှင်နေကြပါဘူးနော်။အဲ့ဒီမှာပြန်တွေးမိရကိုယ်နိုင်ငံမှာတော့ဒါနေမကောင်းဖြစ်နေရပါတော့နော်နေမကောင်းဖြစ်တော့ကိုယ်လူမျိုးကိုယ်နိုင်ငံတော့အများကြီးတော့ဆက်မကောင်းဖြစ်နေတယ်အဲ့လိုတော့ဖြစ်တယ်ဟုတ်တန်းတိမငြိမ်မသက်ဖြစ်နေရမြန်မာနိုင်ငံမှာတော့ကိုယ့်စကာလမတန်ခင်နဲ့အာနာမတန်ခင်ကာလကလို့တစားနိုင်ပွဲတော့ကိုစီစီတက်ကမချင်းပနိုင်တာ၄နှစ်ကျော်၅နှစ်ဒီပါရှိနေပါပြီ
နိုင်ငံရဲ့နေရာနဲ့မှာတိုက်ပွဲတွေဖြစ်ပွားနေတာကြောင့်ကစားနိုင်ပွဲတော်တွေကိုစီစီကကမကျင်းပနိုင်ပေမဲ့နာသိန်းစစ်ကောင်စီကတော့ဒီနေ့မှာတန်းပြီကိုအေဂျင့်နေတရားဝါးအပ်ချက်မှုချန်ပီယံတောင်ပိုင်းတောင်ကြီးမြို့နဲ့ရန်ကုန်မြို့တို့မှာကစားနိုင်ပွဲတော်တွေကိုကျင်းပနေပါတယ်ခင်ဗျာကျွန်တော်ကတော့ဆွဲတူပါDVB ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါခင်ဗျာ